Hello, Mingalawa. Jono, Pyoya, Makaro. Digini, sit and nursing blue, ye. Tamaro, ye, Pyoquero, Missouri, Chong, Timbaleme. Pakilasuro, Majagin, Jonoro di, Mohammed Lombaka, Niviro, Jonoro di, the Sene, Nesakun, Tay and Money, Shimmyo Tang, Nemi, Dizan, Nesata Shama, the Tolego, that boy on me moody, ne, Chini, the Tolle. ကောင်းလာတဲ့အနေထားမျိုးရှိတယ်အဲ့တော့ထူကြတာကတော့ကျွန်တော်တို့ဒီခလျာတရားနဲ့ဆက်ကုတ်တက်ရင်းပေါ့ဗျတရင်လုံးပေါ့အလံမျိုးထောင်မျိုးတော့လည်းလည်းချက်လိုက်တယ်ဆိုရရကတော့မြန်မာတမ်းတော်သမိုင်းမှာတော့လည်းလည်းစံပြဖြစ်သွားတာဒါကလည်းပဲဟိုစားကြည့်မယ်ဆိုတော့ကျွန်တော်တို့ဒီတရင်တက်ဖွဲ့တင်တဲ့စုပေါင်းပြီးတော့လူပေါင်း 200 ကျော်လောက်ကျွန်တော်တို့ဒီတရင်တရင်လုံးပါဝင်ပြီးတော့ကျွန်တော်တို့ဒီတစ်ဖက်ကိုဟိုစားပေါ့ဘက်ပြောင်းတဲ့အပေါ်မှာတော့ဒါတမတော်ရဲ့အရေးချေးဥဆောင်မှုဘလောက်ရှိတယ်ဆိုတာတော့ပေါ်လွင်သွားတာပေါ့ဒါတော့မကရည်ဘူးကျွန်တော်တို့ဒီတစ်ဆက်ထဲမှာပဲအခုနောက်ဆုံးမှာကမိမနစ်တနည်းရပဲတခါခလျက်တရင်20နဲ့ငါးရင်းတက်မှလည်းအဲ့လိုပဲတက်ရင်းလိုက်ကိုလက်နဲ့ချအရှုံးပေးပြီးတော့အလံမျိုးထော်ပ
Hola, Melo Yeda should have been who well da. A team that be do lead on your whole level, top like the Pansy that is she there, or Jupiter that is she there. Then you know you would have Limbia ne Bonchede, you are Michel and Michel Daddy Ga. Ma ala Melo Yeda, Missy Woo, Dabby Melo, Ma alaga, she does love you. Then you know that in it. Yim San Yeba Woo, no. PDA will ever Yim San Yellow. A good ma ala ya and it. တော်တော်လေးဆိုးရမကြခင်ပါဘဲကျွန်တော်တို့ဒီမအားလာရဲ့တမတော်ကြီးကပြိုကွဲတော့မယ်လို့ကျွန်တော်အနာမပြောချင်တယ်လေနောက်တစ်ချက်ကကျွန်တော်တို့ဒီတမတော်ရဲ့အနေအထားပေါ့လေအာနာရှင်ရဲ့အနေအထားကတော့သူရဲ့ကြိုးယူအဖက်ကဒီနိုင်ငံလုံးရဲ့တကယ်ကတိကျွယ်တဲ့သေးတွေဟောတန်းကျွယ်တဲ့သေးတွေရှိနေပါတယ်ကတိတွေတစ်ချီးတွေကတော့ကျွန်တော်တို့ဒီ ဆယ်ယောက်ခန့်ရှိပြီးတော့စမ်းကြွယ်တဲ့ထေးတော်၄၀လောက်ရှိတယ်။အဲ့ဒီထက်ကလည်းပြန်ကြည့်မယ်ဆိုတော့တကယ်ကအာနာရှင်နဲ့ပေါင်းစပ်ပြီးတော့မူရေဆေးဝါးနဲ့တွဲဖက်ပြီးတော့လှုပ်ရှားနေတဲ့လူကသာနေချင်းညချင်းနဲ့စမ်းကြွယ်တဲ့ထေးတွေဖြစ်တာ။ဥပမာတေသာတို့အဲအဲ့ဒီလူတွေကလည်းပဲဘယ်လိုပဲဖြစ်ဖြစ်ဇေကဘာခင်ရွှေတို့ဆိုတာခြံထဲမှာခြေဘင်းကန်းကြီးနဲ့ဘင်းတွေတင်ထားတ
ตั้งจวดที่ที่พินิจละประมาณปีมาตั้งจวดที่ที่สิทธิ์นั้นเนี่ยผมมีลูกสาวนี่บีกระดิ่งพินิจตุ้ดุเย่ตาโจรเอาหนักขันดีบ่าอุบมาจันโอรู้กูครูนี่เจ้ามาเลยอาณาชินเย่สิทธิ์ตาตาได้มีดีเนี่ยปัสเลตเตลุเรจีเวอุมาชวยมันตราโรเอ๋เนาะนอกเวลาจะเลยจันโอรู้ดีโอซาโกตั้งชวยมีรู้สูดุเลยเวดาจันโอรู้โอซาดีบ่า ไอ้ดิอาณาชินเยอากูอาดายะเดกระดิ่งจวดตั้งจวดจะทีดีบ่ทุกตัวเนี่ยเลยเวดีกันนี่ดีใช่ไหมครับรู้ยันนอกไปมากาเวอาเป็นนี่เลยทุกขันนี่เลยตั้งจวดจะทีดีก้ารู้ตัวรู้มีอะไรรู้เล็กตุ้งกงไปรู้เล็กสุดรู้อาชีนี่กูอันนี้ท่าอย่าขวานี่วีมาอะไรกูขวานี่วีมาอะไรกูยุ่งจับพี่นี่วีดีกระดิ่งจวดจะทีดีตั้งจวดจะทีดีก้าแล้วจะมาลุสิอาณาชินอาชีนี่ก็มาคอนโดบูรุจันโอรุจะต้องตายไอ้ดิเราไปมา ไอ้ดิในงานเย็บยาดันนะจำพงโตบาลุสัตย์อาพิมาเลยเว้กูอาชีนี่อะไรมันลงท้อสิลูกเย็บทุกข์กูพันเลยตัวจันนี่สุดทุกข์กูพันเลยเนี่ยไอ้ละกันเลยยังลาบีเนาะถ้ากูเปลี่ยนจิ้มมาสูนอ่ะไอ้ดิมาตัวเล็กอาชีนี่ตัวสูงละนอกจากตัวเนี่ยจันโอรุดีรูปยมเลยเนี่ยมันในงานเย็บยินจิ้มมุดูยูสินูเอ็ดเย่ จันโอรุดีในงานเย็บปาดีอควาดีกันเลยเป็นมาอัลลากันนี่รู้ตัวอุดีอ่ะตัวเด็กสามหกเป็นเนี่ยน่าจะพอก็ไม่รู้อะไรเล่นยูทูยี่พี่อะไรไม่ใครน่ารู้บ้างรู้อเมริกาน่ารู้ลูกเด็กอาคาจารู้ตัวโตเล็กกว่าชินนี่สุดเลยบ้านอยู่ยองนี่เอ็ดดิโตจันโอรุอ่ะน่าเลยท่ามาเอกะมาอัลลากะบลูเบบี้พี่ดีเลสีอันนี้ท่ายาสี่เอเยสุนเลยว่าจันโอรุดีอาชีพยาวเป็นยามาสุนจันโอรุดีมหามัย ตรงพวกกันนี่วิโรจน์อันนี้ท้ายาตัวเราเอาเงี้ยมุ่งสิเลยดีเรื่องมันก็รีบูจันโอรุดี
ကချင်းပြည်နယ်တို့စကိုင်းတိုင်းတို့မှာဆန်လဲတော်တော်လေးအခြေအနေရကအောင်မြင်မှုလို့ရာနှုန်းဖြစ်တယ်တစ်ဆက်တည်းမှာပဲကျွန်တော်တို့ဒီရန်ကုန်တိုင်းတို့ဘာတို့ပဲခူးတိုင်းတို့ပဲရင်ပြည်နယ်တို့မှာဆိုလဲပဲတဖြည်းဖြည်းအချင်းအဝကမြင့်လာတဲ့အခါကျတော့ဘယ်လိုပဲဖြစ်ဖြစ်မအလကရန်ဆုံးညီဆုံးဖြစ်နေတယ်ဒါကြောင့်မလို့ကျွန်တော်တို့တွေကဘယ်လိုပဲဖြစ်ဖြစ်စစ်တူကိုယ်တိုင်နဲ့ကျွ
ဒီကလည်းသဘောထားကြီးကြီးနဲ့နော်စည်စနာမှန်မှန်နဲ့လောက်ပါလို့ကျွန်တော်ပြောကြရင်ဒါဆိုရင်မကြခင်ကျွန်တော်တို့အောင်ပွဲခံရလိမ့်မယ်လို့ကျွန်တော်ပြောကြည့်တယ်အဲ့တော့နောက်ထပ်တစ်ဆယ်ဒီကျွန်တော်တို့အာနာရှင်ကတော့ဆူဆူဝဝဖြစ်နေပြီးတော့မှနောက်ဆက်တွဲပေါ်လीဆိုရင်နောက်ကရှိနေတယ်ကျွန်တော်တို့ဒီအေးအေးဦးဒီကလည်းတော်တော်လေးဆိုးပါရဲ့အဲ့ဒီတတ်မတော်ကြီးကအသက်ရှင်နေတာကဒီကောင်းန
new show that Galeve, Linnegan Tora Yinemaro, the man at Givalevia, Tokuya Lizia Kuma, Bokom Dima Sui, Sala get at the gate, take them goes on the demo, you knew Japari, KNU, Gay, a CEO Bokom Dilemma, but Jono Mosui, Nancy Octai Palade, Ho, Yakai Usu on Palade. ဒါနဲ့ငါကြားလာတယ်ခေအန်ယူမှာဘိုးကောမတီခုနိုင်သည့်14နဲ့ငါပါလာတယ်အတိတ်ကခေအန်ယူဒီကရင်တမျိုးလားလုံးကိုကူစားပြုတဲ့အမကပြီးတယ်သို့သောအဲဒီလူမျိုးဂျာကလည်းပဲပါဝင်ခြင်းတဲ့စိတ်ဆန္ဒအတိရှိတဲ့ဆိုလည်းပဲလက်ခံပါတယ်အဲ့တော့ခေအန်ယူကကရင်တမျိုးလားလုံးကိုကူစားပြုတယ်လို့ကျွန်တော်ပြောခြင်းတယ်နောက်ဆုံးနိုင်ငံခြားမှာပဲရောက်ပဲရောက်ပဲရောက်ပြည်တွင်းပြည်ပါအင်္ဂါဂျိုမှာပဲတ
ကျွန်တော်တို့ဘုရားမြတ်လက်ထက်အဥဒ္ဓဖြူပါတဲ့လက်ထက်အဥဒ္ဓဖူတံလာဘောလက်ထက်ကနိုင်ငံတကာကရောက်နေတဲ့ကရင်တွေနဲ့ဆက်တွေ့တဲ့ကိုစားပြုတဲ့အခွင့်အရေးတွေပေးတယ်။ နောက်ပြီးတော့ကျွန်တော်နိုင်ငံတကာမှာရှိနေတဲ့IKO အဖွဲ့အစည်းတွေကလည်းပဲတိတိကျကျနိုင်ငံသားရဲ့အစိုးရအသိမှတ်ပြုနေရည်တည်နေပါအဖွဲ့အစည်းလည်းဖွဲ့ထားပါတယ်KNU ကIKO မှာသူတို့ကတရားဝင်ပေါ့လေအဲ့ဒီသူတို့နေတဲ့နိုင်ငံမှာဥပမာအခုလက်ရှိIKO ကဥက္ကဋ္ဌကဩစတြေးလျမဲလ်ဘုန်းမှာနေတယ်ဖွဲ့စည်းပုံကိုသူတို့ဖွဲ့ထားတယ်နောက်ပြီးတော့ဩစတြေးကျွန်တော်တို့ဒီအဖွဲ့အစည်းတစ်ခုဖြ
Salone Tatu, Bowen, Pubo, let Webio, Shibale, KNUHA, no? Genoro, IKO Gani, Vido, Amida, Tokane, Gunime, Bambome, KNUGA, Uso Mugo, IKO Ga, Lainaba, Mesuro, Genoro, Eddie, IKO Murema, Batade, Yidale, Tigija, Shibale, IKO Genodua, Masanji, Makangwebu. IKO ya usamu, lainnya barel lo, jenaruk jodhari. Dahwe melo, jenaruk di, no sombo ya, udam labo, jenaruk di, lete sombare no sombai ma, jenaruk dah, mudusi poga nibiro, lesi ane atama, tuga nibiro, sengaja mau yue kau bui ma, palara gu, edi jema, jenaruk a, totolego, aci ni. ยุบเยอะซุ่มเยอะจีพี่เนี่ยพี่รู้อะไรอะไรเองก็พูดสิได้เลยคนจีนรู้ดีเคนยูกองส่งไปเป็นเด็กก็รู้ละเกเรแต่ยังรู้ว่าปูบ้องเนี่ยพี่รู้ตับฟังสูดีบ่เปล่าพูดอะไรตับฟังสูดีโซรากาเลเวตาเคนไกมามาเนี่ยตัดสินไปตัดสินเนี่ยพูดอะไรมาดามยาตาอพเวดีมาดาตาอพเวดีมาดามักกาอพเวดีมาดามักกาอพเวดีมาการรีบุยาเอดีเอ็นเอสซีรู้ดีเอบีรู้ นอกสมารอยูเอ็นเอฟซีสุดเลยเพื่ออารมณ์ว่าเคเอ็นยูก็อุ้งส่งเกลือลีอ๋อนั่นท้าวเส้นเนี่ยมารอยันดูอาณาชิกันนี่บีรอยินยันยี่อัตตัวอย่างเนี่ยเอ็นซีเอลมาทบีรอขจารอเชื่อไหมมาดูยูเอ็นเอฟซีสีเวตันยินลาบังจงเตยเอาเดอดีสีเวมารอบ้าเอากระทะมูดูสีพูนเนี่ยรอดเยรัว
ကိုယ်တိုင်ကအစီဝေးမှာနှုတ်ထွက်ကြောင်းပြောဆိုလို့ပြောင်းပြောင်းတင်းတင်းပဲဗျာကြံတဲ့လူကိုမျက်နှာပြန်တုတ်ပြီးအစီဝေးကထွက်သွားတယ်အဲ့ဒီတော့အစီဝေးတက်လာတဲ့ကိုယ်စလဲဒီကလည်းပြောကြဆိုကြတောင်းပါမေတ္တာရခံတယ်မရဘူးဗျသူတို့ကတော့ဒီတပ်ပေါင်းစုကနေပြီးတော့နှုတ်ထွက်လိုက်ပါတယ်ဆိုပြီးတော့ဒါတကယ်ကရင်တော်ရာကြီးသမိုင်းတကြောင်းကိုတခါတည်းကိုချိန်နေမြဖြစ်စီလိုက်တာဒါတဲ့တာတ
ဘလို့ကြောင့်ဒီလိုဖြစ်လာကြတာလဲအဲ့ဒီတော့အဲ့ဒီမတန်ခင်လင်းမှာ2070မှာတိန့်စိန်အောင်မင်းတို့နဲ့တိတ်တိတ်ပုံးလေးယုံကြည်ချက်ယုံကြည်မှုတိဆောက်ဖို့အတွက်ကိုသူတို့ကခင်းအင်တို့ကတက်စီပြလိုက်တယ်လေလက်နဲ့၄၀ကိုလက်နဲ့ချအညံ့ခံပြီးတော့ညဉ့်ညဉ့်တိဆောက်မယ်ဆိုလို့ပြောဆိုပြီးတော့သဘောတူပြီးတော့ရန်သူနဲ့ပေါင်းပြီးစီးပွားရေးကိုဆက်တင်ခဲ့တာကိုအဲ့ဒါတော့ရန်သူကတပ်ပ
ए अदलु हो छुरो सीवाई का रो टोटली आउमी मारे भया कबागा असे मिवो भया लौंग जा यो कैसीनो यो लुकोंकु मुजे सीवारो खेखे पाटो आसा तावे ने दा गो या ऐडा रो अच्छी निगा टोटली गो आउम निने ए छने पावो ကျင်ကားတော့ခင်းအန်နူလေးလာမှာကျွန်တော်တို့ဒီရွှေကုတ်ကိုနဲ့မောထုတ်တလေးနဲ့ကျွန်တော်တို့ဒီဟိုဇာဘောဘိတ်တူဝဲဖဲမှာခေါ်လीအဲ့ဒီဘက်မှာတော်တော်လေးကိုခိုးလေးဂျော်နီစီဝိုင်းကြီးကြီးကောင်းပြီးတော့တခါတဲ့နိုင်ငံတော်တော်မြင်များကလာပြီးတော့မှာအလုပ်လာလုပ်ကြတယ်လीအဲ့ဒါကနိုင်ငံသားတွေပေါ့ကျွန်တော်တို့အရှိတောင်အရှိကတော့အကုန်လုံးလို့လို့ပါပဲကျွန်တော်တို့စင်ကာပူတို့တရုတ်တို့ထိုင်းတို့မလေ
ကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်လွန်ခဲ့တဲ့ဒီလွန်ပင်ပါဆက်လေးရလောက်မှာတရုတ်နဲ့အမေရိကန်တို့ကအရှင်ချင်းပင်နဲ့ဂျော့ပိုင်နဲ့တို့ကငူးရီစီဝတ်တိုက်ဖြစ်ရေးကိုနှုတ်ဦးတဘောတူလက်မှတ်ထိုးပြီးစာကျွန်လာပို့လိုက်တဲ့အခါမှာမြန်မာပြည်ရအထက်ပိုင်းတရုတ်မြန်မာနယ်စပ်လောက်ကိုင်းတဲ့မူဆက်ဘက်မှာတော့အရေးယူဆောင်ရွက်ပြီးဖမ်းလိုက်ပြီးဖမ်းလိုက်တဲ့အခါကျတော့အဲမိတ
Muye Siwa, Pago Yaga, Mashiro Wule, Tapilo Gombi, Padia Mashiro Bumabaga, Muye Siwa, the whole Julian Lulu Mashiro, Dave Mello, the Dianida, General Kayen Pina, Sue Coco, Piazola de Go, Tapida, Bama, Pia Muye Siwariga, Wabago Pielo Pieta, Yobago Pielo Pie, Rulan Pietpira, not so, Sue Coco, my lavro, Bonconi. อันนี้ถ้าก็ยอมนี่รู้อกุแม้ช่องมาอเมริกันทอลายยีรู้ตะยုတ်ทอลายยีรู้ลอทอลายยีรู้ทั้งทอลายยีรู้บะมาทอลายยีรู้เอดุมาตลอดเลยฉิชุ่นนี่ว่ะเด้ไอ้ดอจนเราดีดีซินบาละมะกုံเรามาทีเนี่ยเราเข้ามายะดากะตลอดเลยอฉินนี่ทูไล่เนี่ยรู้เราเทียนได้ไอ้นี่ญาติมากะเราเราคีเอ็นยูเอ็นซีเอกองส่งไทยบันดิกะเราตลอดเลยเราไม่คงเท่าไหร่ အဲ့မဲ့လည်းမကောင်းဘူးလေကြားနေရပြန်တယ်လေဖြစ်ပုံကတော့ကျွန်တော်တို့ဒီခေအန်ယူဥက္ကဋ္ဌဖူးတံလာဘိုးရဲ့တက်တန်းကွန်ဗီလက်နောက်ပိုင်းမှာ 95ကိုမြှို့တဲ့အဲကွန်ဂရက်အစည်းအဝေးဘွဲကရလာကကျွန်တော်တို့ခေအန်ယူတော်လှန်ရေးတပ်တန်းနှစ်ခုနှစ်ဆင်မှာတော့ဒါပထမဆုံးချိန်ပါဒါတော့ဘယ်လိုပဲဖြစ်ဖြစ်သမိုင်းမှာခေအန်ယူရွေးကောက်ဘွဲကလက်မခံနိုင်ကြပါဘဲလို့ပြောရမှာနောက်တစ်ချိန်ဆစ်ချောက်ကျင်မြောက်ကွန်ဂရက်မှာတော့ပြည်တွင်းပြည်ပမှတ်ကိုယ်စားလှယ်တွေမဲပေးပံခွင့်မရှိဘူးလို့ကြီးညာလာပြန်တယ်ဒါကလည်းပဲလွန်ခဲ့တဲ့က
Nidabia. KNU Mugaro no, Kayin the Mulalo, Kuzadu, KNU, Kayin a Mula, a sea yon at Maham Mandai, a diga, Tanajobe, a diga, O Nengaye, Usam Quede, a diga, Lenakai, KNL, Usamle, Edito, the Mulalo,
ကိုကာကွယ်ရမယ်တမျိုးသားလုံးကိုလည်းကိုစားပြုတယ်ဗမာပဲရှိရှိလက်တွဲမှာတော့နိုင်ငံခြားမှာရှိရှိပြည်တွင်းမှာရှိရှိမဲပေးပံကွယ်မရှိဘူးအရွေးခံတယ်မရှိဘူးလေအဲ့ဒီချက်ချောက်ကျင်မြောက်ရရလာမှာအဲ့ဒီလိုကျွန်တော်တို့သိရတယ်ဗျအဲနောက်ထအခုလက်ရှိမှာပူပူငွင်းငွင်းမှာတော့ဆက်ခွန်ကျင်မြောက်ကြတော့ တော်တော်လေးတော့ဆူဆူဝဝရှိပါတယ်နိုင်ငံခြားမှာရောပြည်တွင်းမှာရောမလုံးဝဖိတ်ကြခြင်းမရှိဘူးဘာမှအကြောင်းမကြားဘူးအမကရှိနေတဲ့အဓိကတမဟာခွန်တစ်ခုတည်းကတမဟာနားကလုံးဝပါဝင်ခြင်းမရှိဘူးအစည်းအဝေးတက်ရောက်ခြင်းလည်းမရှိဘူးကွန်ကရစ်ကိုလည်းမသွားဘူးတမဟာနှစ်ကတော့တက်တော့တည်တယ်မဲပေးဘူးတဲ့တမတင်းတဲ့နှစ်ကတက်တယ်မဲမပေးဘူးဒါနဲ့ပဲဒါချက်ခွန်နှစ်ကျင်မြောက် ကွန်ကရစ်ကိုအတီးပြုတ်ပြီးတော့ဂွဲထိုးဝင်းလောက်ကနေပြီးတော့ဒါမဖြစ်ဖြစ်အောင်အတီးပြုတ်ပြီးတော့ရွေးကောက်ပွဲလုပ်ပြီးတော့ KNU ဆက်ခွန်နှစ်ကျင်မြောက်ကဥက္ကဋ္ဌကြီးပါလို့ကြီးညာလိုက်သေးတယ်လေအဲ့တော့ဟိုဟီလီအော်တပ်ပါအရှိတရားမရှိတဲ့လူကဒီလိုပဲလုပ်တယ်ဆိုတော့လေတော်တော်လေးတော့ဒါဟိုဘယ်လိုပြောမလဲခင်ဟိုတိတ်ခါကြတာဘာဖြစ်လဲဆိုတော့အာဏာရှင်ရဲ့ဇယိုက်မှုအကျင့
ကိုကျွန်တော်ပြောရမှာကတော့ဒီကနေ့စစ်အနာဘောဗျာကိုစစ်အနာကိုကျူပြေးချမှာပါငကြခင်မှာ ကျွန်တော်တို့ဒီတငိုင်းကလုံးရဲ့တော်လန်ရေးအင်အားကိုကပဲခင်းအင်ကပဲဥဆောင်ကိုဘလို့လို့သူပြောတာကတိုက်နေတယ်တိုက်နေတယ်ဗမာတိုက်လေအဲ့ဒီတွင်းနေတိုက်နေတာကကျွန်တော်တို့မြင်တာသိတာတွေ့တာကြားတာအကုန်လုံးလေ့လာတာကပခက်ထဲမှာတိုက်နေတာအဲ့တော့လက်ပုတ်နေတာကိုလက်ပုတ်ပြီးတိုက်နေတာပဲရှိတာပဲနောက်ဆုံးကသူကဟိုဝလုံးကောင်ထဲမှာလှဆန်နေတာပေါ့ဗျာအဲ့ဒီမှာလေလေးခြုံနေတာအဲ့ဒီဝလုံးကောင်ထ
jo pa won chi law ma ta ma khun ni ta ma le ma ta na ti chi ma ma pa u di ni chi la ma pa u di ma na khya la ma pa u di e ya wo to ni ga ni bi do khin en nu ga u saung mi do tai ni ba le ka yin pi ni ma to to le aung mi mu ya ni bi ta pwe bin ni chin ne yan lu ba law se wa da ne wa pyo ni da de gre dan ja ro ta ma khun ni ta ma a ti ka tai ni da ga ta ma Nan, Tama, Nick, and you, a pia that's up that day. Ning is the one, not got later. Chose who raga, Eddie King, any tiny amaganga, Mapawa, who no raba. A good Edima tiny raga, Jonoro di, a naga, see that time, Jale Jare, Jonoro Mapiojin Babu, Jonoro di, oh, Esiwaru, Novro Jadaboru, Jotedo, Usong, we tiny the Ludo, the Dini or Gianni Rabe. แล้วตะยินสัก6ตัวสัก9ตัวสัก7ตัวเอ๊ะเตยะลงลงเนี่ยติโลคินดูตะยินโตอุทุตะยินโตก็တော့ใต้นี่ล่ะတော့จนมาจ้าวูไอ้นี่တော့เล็กสิอณีท้ามาก็တော့ไอ้ตัวนี้ก็ปิ้วนี่ล่ะก็คินอนิอู้ฉ่อมมุเนี่ยใต้นี่แหละเด้อ๋อลาบยามีสรุปว่าดาก็ปอกปั้นซิโกไม่ห่มไม่มาเว้ยเนี่ยตะดิ้งโกง้าพี่တော့มาปิ้วอยากคันดีเด้อล่ะทุกข์เหมียปิ้วอยากลงลงไม่ปิ้วไหนတော့ลูก တဲ့ဒင်းမောင်ငါပြီတော့မှာပြောခိုင်းပါလေဖတ်ခိုင်းပါလေဆိုတော့အဲ့ဒီတည်းမကသေးဘူးနောက်ဆုံးအနေထားရပြောမယ်ဆိုခီတီအယ်အိုကအပုတ်ချပြီတော့အဲဒါခီအန်ယူရဲ့အစီမံချက်တကိုဖျက်ချပြီးတော့သူကကြိုထုတ်လိုက်တာတဲ့ဆိုတော့ခီအန်ယူကမူဝါဒကိုမှသင်္ဒေရှားကြအောင်မြင်မှုမလုပ်နိုင်ခဲ့တာကမူတူစင်ဖို့စတဲ့ကပါ မူတူစင်ဖို့ကလည်းနိုင်ငံရေးကိုဝါသနာမပဘူးသူ့စားဖို့မူရစေဝါရောင်းခိုင်းနေတာအဲ့ဒီတော့လက်ရှိအနေထားမှာကြံတာကိုတော့မပြောနဲ့နော်အဲ့ဒီထဲမှာကကားနဲ့တင်ပြီးတော့အရာရှိတွေကဘင်းကိုရောက်ရောက်မူရစေဝါကိုလိုက်ရောင်းတဲ့လူကရှိသေးတယ်အဲ့ဒါကကျွန်တော်တို့ဒီ KNUNC ရဖွဲ့ထိပ်ပိုင်းကောင်းဆောင်ဒါကလည်းပဲစောတွန်းနေသိမှာပါသူကလည်းဒါကိုမျက်ွက်ကြည့်ပြီးတော့ဝလုံးကောင်းထဲမှာတအားကို
ကိုရတက်ပံကျွန်တော်ကမလုတ်ကဲအောင်အများဆုံးတော့ဥဆောင်ရေဆိုတော့တန်းရွှေလက်ထက်တုန်းကခင်းအန်ကိုဘာသာရေးတက်ပွဲနဲ့ဒီခေပီအဖြစ်လာပြီးသွေးချောင်းစီးနေတာအခုတည်းကသွေးမချောက်သေးဘူးနော်ဆိုတော့အခုလာပြီတိမ့်စိန်မအလာဆိုတော့စီးပွားရေးနဲ့သွေးထုတ်ပြီးတော့ကရင်အမျိုးသားကိုဖြတ်စီးစက်ခိုင်းနေတာအခုကျွန်တော်တို့ကရင်တွေကလည်းပဲလူများတွေကမျက်နှာဦးမဲ့သုတ်ပြီးတော့တိုက်ခိုင်းရိုက်ခိုင်းနေ
ကျွန်တော်ပြောတယ်အစီကံဘုရားဆိုတော့ကျွန်တော်ပြောချင်တာ လက်ပြပါလုံးနေတယ်ထီရီအော်တာပါဆိုပဲအရှိအကြောက်တရားမရှိဘဲနဲ့ဝလုံးကောင်းထဲမှာလှစာပြီးအော်နေရင်လူတိုင်းကသိတယ်ခီအန်ယူပါလေခီအန်ယူပါလေခီအန်ယူဘဲကိုလေမကြခင်မင်းအောင်လည်းနဲ့မတင်မရင်အဖမ်းခံရမယ်ဆိုတာသိကြသလောက်ပါဆိုတော့အကျင့်စရာချင်းတူစော်တွန်းနေတဲ့ဆရာဆရာကြီးတွေကမအားလာလို့ခေါ်ရင်သွားတွေ့ရပါမှာ အဲ့ဒါတည်နေမှာတွေ့လို့ပဲကျွန်တော်တို့2016မှာထူးထူးခြားခြားပေါ့ဗမာပြည်မှာရှိတဲ့တိုင်းရင်းသားနဲ့နဲ့ကိုင်အားလုံးလူမျိုးစုအားလုံးနဲ့သမ်းရွှေနဲ့တွေ့ဖို့ရမလွယ်ဘူးဒါပထမဆုံးအကျင့်နောက်ဆုံးအကျင့်ရန်သူသမ်းရွှေကိုမူတူးစစ်ဖို့ရဲ့ကွဲထူးဝင်းရဲ့ရောကြရဲ့2016မှာနေပြီးတော့ มาตั้วพี่ดอกแผ่นนี้ตะกี้ซ้องน่ะอยู่หลอกจะอ๋อมูตู้สิพุเนี่ยตั้งชวนเนี่ยตั้วตุ่ละยะดากะดาชิงๆเลยเป็ดพี่แล้วกะเยหลูမျိုးเปี่ยวบีลูกจนเรากะไอ้เจ๋อหลูว่าต่ําละดิไอ้นี่ดอกดาจี้ผิดนี่ดากะอกูจะรอเคทีเอเลโกเปียวหลูเปียวโหเมอออนไลน์กะดาอานาชิงโกโดกะเล่มะคันเปลี่ยนตัดยะชูเลอเนทามิวนี่ผิดละดากะดากะตวยอยู่ซุยดาเนี่ยเปียวนี่ดาบา ပြည်သူတွေကိုလည်းလင်လို့မရဘူးနော်ပြည်တွင်းပြည်ဘက်ကလူတွေကလည်းသမင်းစားရနေတာလို့တိုးနေကိုပြောပြတင်တယ်လေအဲ့ဒီတော့လက်သားတော့မျက်တိုင်းလှတယ်မင်းတက်လို့လူများလည်းတက်တယ်မင်းနားလည်းတက်လို့လူများလည်းနားလည်းအဲ့တော့ဗမာစာလည်းဖတ်တတ်ပါလေအင်္ဂလိပ်စာလည်းတက်တတ်လို့လည်းအများကြီးပါဆိုတော့မင်းကဟိုကလုံးမရှိဘဲနဲ့ဝစ်လို့ပြီးပြောနေတာကတော့ဒါကတော့တဘာဝမကြဘူးလေအဲ့ဒီတော့ကျွန်တော်ပြောချင်တာက တဲ့ပြောရင်လည်းမှန်မှန်ကန်ကန်လေးနဲ့အရှိအတိုင်းနဲ့လူများတွေမှားလောက်ဆန်းလောက်အောင်နော်နိုင်ငံအထိကဘာအတိနဲ့သမိုင်းမှာကြံရစ်တဲ့သမိုင်းကောင်းလေးပြောပါလို့ပြောခြင်းတယ်အခုတော့အတင်းပြောခြင်းနဲ့မဟုတ်မှန်တာလေးလည်းဖြစ်ခြင်းနဲ့ဆိုတော့ကိုကိုကိုမှမလုံလာပဲကိုကဟိုသခိုးပဲသခိုးမှဒရုတ်ကန်တော့လှည့်ပြီးတော့လူများကိုအပြစ်တင်နေတယ်ဆိုတော့တော်တော်လေးအောက်တန်းကြံ့နေတဲ့အဖွဲ့အစည်းကြီးပြ
ကျွန်တော်တို့ဒီခေအနူးအနေနဲ့ကတော့နော်ကပန်းနိုင်ငံကြီးအညွန့်ကိန်းထဲမှာတော့အာနာရှင်ကြဆုံးတော့မယ်အနေထားနဲ့အတူတော်နင်းတို့အဖွဲ့ကလည်းပဲတဘာရဲပါဝမယ်လို့ပြောကြရင်းနဲ့ကျွန်တော်ညီကုန်းချုပ်လဲပါတယ်ကိုရိုနာကအားလုံးပဲနောက်ပါတော့ပြန်လဲတွေ့ကြမယ်ကျေးဇူးပါ